ต้องบอตะบาว่าธนาคารโลกนี้เลยပြမယ်နော်ဒီမက်မွန်တီရဲ့အစိတ်ကနေတဘာဝတနာခါလောက်ပြီးတော့လိမ့်လို့ရတယ်ဆိုတာယုံလားဗျကျွန်တော်အမငငယ်တုန်းကဆိုဒီလိုမျိုးပဲလိမ့်ကြတာပေါ့နော်သူကတင်းတင်းတွေပျောက်တယ်လို့လဲကြားတယ်ဗျတင်းတင်းလားတင်းတင်းတဝင်းပူငတ်တတင်းနုစလုံးပေါက်တင်းတပူလုံးဒီတင်းပတတိတ်တင်းတိတ်တင်းတိတ်ပေါ့တင်းတိတ်တွေပျောက်တယ်ပေါ့နော်ตายินตาโมอาตานปีองสลงปองปยายาตีเดဗျာအဲ့ဒါတော့မှအတာနမပီသေးဘူးဗျအတီးကနေရတဲ့မက်မွန်စေးကိုကြောက်ပြင်ပေါ်မှာတွေးပြီးတော့အသားရည်ပေါ်လိမ့်တာနဲ့မျက်နာတွေအေးမြပြီးတော့အသားရည်တွေအေးမြပြီးတော့တနေကုန်ထိုင်လို့နေလို့ကောင်းတယ်ပေါ့နော်ကျွန်တော်လိမ့်ကြည့်ရတဲ့လောက်တော့ဗျမက်မွန်တီကတော့သူကမဲ့မှာအစေးထုတ်ရလွယ်တယ်ဗျမမဲ့ရင်တော့အစေးထုတ်ရတာခက်တယ်ပေါ့နော်ဒါကြောင့်ကျွန်တော်မဲ့တဲ့ဟာရောမမဲ့တဲ့ဟာရောကျွန်တော်ရောခူးလိုက်တယ်ဗျအပင်ပေါ်မှာကမမဲ့တဲ့ဟာတော့ခပ်မြများပေါ့နော်တခါတည်းလဲစားလို့ရအောင်ဆိုပြီးတော့ကျွန်တော်အကုန်ခူးလိုက်တယ်ဗျမက်မွန်တီအရတာတော့စားဖူးကြလားဗျဒီအတီးကမမဲ့ရင်တော့နည်းနည်းခါတယ်ပေါ့နော်မဲ့တော့တဲ့အချိန်ဆိုရင်တော့ချင်းတယ်ချိုတယ်ချင်းချင်းချိုလေးပေါ့ဗျာမမဲ့တဲ့အတီးခါတဲ့အတီးကိုတော့စားရည်လေးနဲ့စိန်ထားမယ်ဆိုရင်တော့စိန်ပြီးတလားနလားအကြမှာစားမယ်ဆိုရင်တော့အရတာလေးကပြောင်းသွားပြီပေါ့နော်မခါတော့ပဲနဲ့စားလို့ပို့ပြီးတော့ကောင်းသွားပြီဗျာဒီလိုမဲ့နေတဲ့အလုံးတောင်မှတချို့လုံးတွေဆိုရင်တော်တော်ချင်းနေနော်ဒီအတီးကမက်မန်တီလားဆိုတော့မဟုတ်ဘူးနော်မက်မန်တီကတော့တက်ဒီမက်မွန်တီကတော့တက်ပေါ့ဗျာဆိုနူခုံကားတဲ့မက်မွန်တီအလုံးကြီးကြီးလေးတွေတွေ့ဖူးတယ်မလားအဲ့ဒါဒီမက်မွန်မျိုးစိတ်ပေါ့နော်ဒါပေမဲ့ဒီဟာတော့အသေးမျိုးပေါ့ဗျာအကြီးမျိုးကတော့တက်ရှိသေးတယ်ဗျဒီမက်မွန်ပင်နဲ့မက်မန်ပင်นะဘာတူတလဲဆိုရင်သူရဲ့အပင်ရဲ့အပြင်ပိုင်းအခောက်လေးတွေတူတယ်ဗျအရွက်တော့မတူတော့ဘူးနော်မက်မွန်ပင်ရဲ့အပွင့်တော့ချယ်ရီပွင့်နဲ့တူတယ်ပေါ့နော်မက်မန်ပွင့်ကြတော့ချယ်ရီပွင့်လိုမျိုးပဲဒါပေမဲ့သူကအဖြူရောင်ပေါ့ဗျာဒီမက်မွန်ပွင့်ကြတော့အပန်းရောင်လေးပါဗျကျွန်တော်တို့ယောက်ျားသူတွေအရန်ကြိုက်နေတဲ့အယောင်ပေါ့ဗျာမင်းကလေးတွေရဲ့ခန္ဓာကိုယ်ပမာဝတ်စားဆင်ရင်တဲ့အခါမျိုးတွေမှာပေါ့နော်ကျွန်တော်ခန္ဓာကိုယ်ဝိတ်နဲ့သွားလို့မရတဲ့အကားအခက်တွေကြတော့အောက်ကနေပဲလန်ခူးရတာဗျခြံဆောင်တဲကမက်မွန်ပင်ရဲ့အပေါ်မှာဆိုတော့ဗျတော်တော်ရို့တက်လိုက်ရတယ်ဗျဒီမက်မွန်တီးကိုကျွန်တော်ကအစေးထုတ်ပြီးအစေးပဲယူမှာဆိုတော့အပင်အောက်ကအတီးတွေရောအပင်ပေါ်ကအတီးတွေရောကျွန်တော်အကုန်လုံးခူးလာခဲ့တယ်ဗျအေကိုတေချာချီပြီးတော့ဗျာခြံမှာပဲအတီးတွေပြော့သွားအောင်2ည3ညလောက်ထားရသေးတယ်ပေါ့နော်အပင်ပေါ်ကမမဲ့တဲ့ဟာရောကျွန်တော်ရောခူးတာဆိုတော့ဗျာအတီးကအကုန်လုံးပြော့မှအစေးထုတ်ရလွယ်တော့ကျွန်တော်ကခြံမှာပဲထားခဲ့လိုက်တယ်ဗျဒီအိတ်ကတော့အမေခူးထားတဲ့ပဲအိတ်တွေပေါ့ဗျာခြံနာနေအိမ်ထဲကိုတဲပြန်မှာပေါ့နော်အိမ်ပြန်လိုက်ပါဦးမယ်ဗျခြံမှာ2ညလောက်ထားပြီးတာနဲ့ဗျာကျွန်တော်မက်မွန်တီးခူးတဲ့ရက်အကိုအကြီးဆုံးရက်ဖြစ်တဲ့တပတ်ခါရက်ရောက်သွားတဲ့အချိန်မှာတော့ကျွန်တော်အတီးလာယူတဲ့အချိန်မှာအတီးတွေကအကုန်လုံးပြော့နေတော့မောင်ပလိုက်တဲ့ထဲမတဲရဲတော့ပဲနဲ့ဒီတိုင်းပဲကြိုက်သွားလိုက်ရတယ်ဗျခြံထဲမှာရှိတဲ့ရေတခွန်တေးသေးလေးကရေတွေပေါ်နေတဲ့အချိန်ဖြစ်နေတော့ဗျာကျွန်တော်ကလည်းအိမ်မတဲပြန်တော့ပဲနဲ့ဒီမှာပဲဆေးဖို့စီစဉ်ထားတာဆိုတော့အကြောင်းကျွန်တော်ကမက်မွန်တီကိုခြံမှာပဲထားခဲ့တယ်ပေါ့နော်ထင်းတုံးဟောင်းကိုဟိုရွှေ့ဒီရွှေ့ပြီးတဲ့အချိန်မှာတော့ကျွန်တော်ပလိုက်လေးတင်လို့ရပါပြီဗျဒါကတော့မက်မွန်ပြော့လေးကိုကျွန်တော်ရင်ထဲမှာနင်းမှာပေါ့နော်သူကအတီးပြော့နေပြီဆိုတော့ဗျာနင်းကြတော်လွယ်တယ်ဗျအသားတခြားအစိတ်တခြားဖြစ်တဲ့အထိနင်းပေးမှဗျာအစိတ်ရွေးထုတ်တဲ့အချိန်ကြရင်လွယ်ကူနဲ့အချိန်ကုန်တက်တာပေါ့နော်မက်မွန်ထဲတဲ့အိတ်ကြတော့တေချာရွေးပြီးတော့ထည့်ရတယ်ဗျာအိတ်ပေါက်ရင်တော့အစစ်မပြေဘူးဗျရေထဲနင်းတာဆိုတော့လေရေထဲမှာမှဘာလို့နင်းကြတယ်လဲဆိုတော့ဗျာအတီးရအကုန်လုံးပြော့နေတော့ကိုနင်းလိုက်တဲ့အတီးရဲ့အသားမြင်တေးလေးတွေကရေနဲ့မျောပါတော့တဲ့အတွက်အစေးကောက်ထုတ်တဲ့အချိန်ကြအသားအမြင်တွေကအိတ်ထဲမှာနည်းနည်းလေးပဲကြံပြီးတော့အစေးကောက်ထုတ်ရလွယ်တာပေါ့နော်ဒါကတော့ရေထဲမှာနင်းလို့ပြီးသွားပြီဗျအရေစစ်ဖို့ကြတော့ဝါပလိုက်ထဲမှာပဲထည့်ထားလိုက်မယ်ဗျပလိုက်ကြတော့ဝါနဲ့ပြုတ်ထားတာဖြစ်တဲ့အတွက်အပေါက်တေးသေးလေးတွေရှိတော့အရေစစ်ထုတ်တာခဏလေးနဲ့ပြောင်းသွားတယ်ပေါ့နော်ခုနဆာလာအိတ်ကိုပဲခင်းပြီးတော့ပြန်ရွေးထုတ်ပေးရတယ်ပေါ့နော်ပလိုက်လေးအတီးရဲ့အသားအမြင်ပေနေလို့ဆေးလိုက်ဦးမယ်ဗျပလိုက်လေးကရေဆေးပြီးတာနဲ့ဗျ
ကိုရွေးထုတ်ထားတဲ့အစေးတွေကိုဒီပလိုင်းထဲမှာပဲပြန်ထည့်လိုက်မယ်ဗျတွေးလားဗျရေထဲနင်းတော့အတီးရဲ့အသားအမြင်အကြီးတွေပဲကြံတော့ရွေးထုတ်ရလွယ်တယ်ပေါ့နော်အတီးရဲ့အသားအမြင်တေးသေးလေးရတော့ရေနဲ့မျောပါတော့တာဖြစ်တဲ့အတွက်ကျွန်တော်ပြောခဲ့သလိုအချိန်ကုန်တက်တာပေါ့ဗျာကျွန်တော်ရွေးထုတ်လိုက်တဲ့ဒီလိုအစေးတွေကြတော့ပြုတ်အိတ်လေးနဲ့တေချာပြန်ဆိုင်ရင်လဲရပါတယ်ဗျဒါမဲ့ကျွန်တော်ကတနခါပဲလောက်မှာဆိုတော့ကျွန်တော်ကမဆိုင်ဘူးပေါ့နော်တောင်ပေါ်မှာငါးရှာပြတဲ့အဲ့လိုတခါတလေကောမန့်မှလာမှန်းတဲ့လူရှိတော့ဗျာနောက်တစ်ခါကျွန်တော်မြို့တက်ရင်အသက်မရှိတော့တဲ့ငါကြီးကြီးတကောင်ကိုဝယ်လာပြီးတော့ဗျာအဲငါရဲ့ပါစတဲ့မှာပါလာတဲ့ရှာလေးကိုထုတ်ပြီးတော့ကျွန်တော်ပြမယ်နော်ဒါကတော့တောင်ပေါ်ရောက်နေတဲ့ငါရှာလေးပါဆိုပြီးတော့ဗျာတောင်ပေါ်မှာငါမရှိမတွေ့ဘူးမမြင်ဘူးတော့အဲ့လိုပြောလိုက်တာဗျဒါကတော့ရွေးထုတ်ပြီးလို့ဗျာရေနဲ့တော့တစ်ခါပြန်ဆေးပြီးရင်တော့အင်ယူပြန်လို့ရပြီပေါ့နော်ဒီအတီးရဲ့အကြံတဲ့အဖက်တွေကြတော့ဗျာကျွန်တော်ခြံထဲမှာစိုက်ထားတဲ့ coffee pin လေးတွေမြေဩစာအဖေကျွန်တော်တွားထည့်လိုက်မယ်ဗျအဖက်လေးတွေကနည်းနည်းပဲကြံတော့ဗျာကျွန်တော်ကတပင်ရရနပင်ရရဆိုပြီးတော့ကျွန်တော်လိုက်ထည့်လိုက်တာ10ပင်စာလောက်ရလိုက်တယ်ပေါ့ဗျမမွန်တီးရဲ့အဖက်လေးတို့ဒီလိုပြန်လောက်တော့ဗျာအလကားမဖြစ်တော့ဘူးပေါ့နော်ဒီပင်လေးတွေတော့မစိုးဘူးဗျအိမ်မှာမမွန်အဖက်လေးတွေနည်းနည်းပေနေတော့ဗျာကျွန်တော်ဒီနားမှာပဲပြန်လျှော်လိုက်မယ်ဗျဒီလိုမျိုးဆာလာအိတ်တွေကြတော့အရန်ကြီးမလျှော်ရဘဲနဲ့တခါတည်းလျှော်တာနဲ့ပြောင်းတာဆိုတော့ဗျာအဆင်ပြေတယ်ဗျပစ္စည်းစုံမစုံတေချာကြည့်ပြီးတော့ဗျာအိမ်ပြန်တော့မယ်ဗျဒီနေ့တောင်ပေါ်ကနေလေးတာလိုက်မိုးလေးကြလိုက်နေပေါ့နော်အိမ်ပြန်ရောက်တာနဲ့ပလိုက်လေးတွေချလိုက်လေးတွေချပြီးတော့မဲမွန်စေးလမ်းဖို့ပြင်ရတယ်ဗျခုနကျွန်တော်ယူလာတဲ့မဲမွန်စေးရတော့နည်းနည်းစုံနေတော့ဗျာမဲမွန်စေးလေးတွေချောက်တော့အောင်ကျွန်တော်နေလမ်းလိုက်မယ်ဗျဒီလောက်လေးပဲရလာတယ်ဆိုပေမဲ့ဗျာတယောက်ထဲလဲဖြစ်အမြဲတမ်းလေးလဲလိမ့်ဖြစ်တာမဟုတ်တဲ့အတွက်တနေ့လုံးတော့လောက်မယ်ထင်တယ်ဗျအိတ်လေးကိုတော့ချောက်တော့အောင်နေပြန်လမ်းလိုက်မယ်ဗျမမန်ဒီဝါရရင်ပြအောင်တဲ့ဒီမှာကျွန်တော်ပြမယ်နော်ဒီတဘူးကတော့ဘူးသေးလေးပါပဲဗျကြံတဲ့ဘူးကြီးကတော့ရှိသေးတယ်ပေါ့နော်သူရဲ့အရေးအယောင်ကြတော့ဗျာမမန်တီအယောင်နဲ့တပုံစံတယ်ပေါ့နော်ဒါကတော့ဘာစေးဘာအယောင်မထည့်ထားဘူးဗျသူရဲ့အတီးကြတော့ယိုတလိုမျိုးဖြစ်သွားပြီပေါ့နော်အတီးယိုလေးလဲစားလိုက်သူရဲ့အရေးလေးတောက်လိုက်နေဗျာအစင်ပြေနေရောပဲဗျအရတာလေးကတော်တော်ပြင်းနေတော့ဗျာတောက်ပြီးစားပြီးရင်တော့အိမ်ဘေးကအတော်အိမ်တွေကိုတွားရစ်အောင်မယ်ဗျလက်ချောင်းလေးဘိုက်တယ်ကိုပူလာပြီတခွိုက်တော့မကုံသေးဘူးမူးချင်လာတယ်လို့ပဲဗျမက်မွန်စေကိုတော့ကိုရဲ့အသားရည်နဲ့တဲ့မတဲ့တေချာချင်းချင်းပြီးမှပဲလင်းကြည့်ပေါ့ဗျာကျွန်တော်တို့နေရာဒေတာကအပူဓာတ်ထက်အေးဓာတ်ကပုံများတယ်ဆိုတော့တဲ့တာများပါတယ်ဗျနောက်တရက်မနေ့ရောက်တော့ကျွန်တော်ခြံသွားဖို့ကျွန်တော်တွေးထားတဲ့မက်မွန်စေအနေရတဲ့မက်မွန်အရေးလေးတွေပဲကျွန်တော်လိမ့်လိုက်တယ်ပေါ့နော်သူကတော့တနခါလိုမျိုးတော့မချောဘူးပေါ့နော်လိမ့်ခါစားတော့နည်းနည်းကြမ်းတယ်ဗျလိမ့်ပြီးတာနဲ့မျက်နှာပေါ်မှာအေးမြတဲ့ခံစားမှုတော့ချက်ချင်းရတယ်ဗျတွေးလားဗျခဏလေးနဲ့ကျွန်တော်အသားဖြူလာသလိုပဲနော်ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ